တနေ့လုံးအလုံးလုံးနေပေမဲ့ဘာလုံးမှမပြီးတယ်လို့ခံစားရဘူးလားဖုန်းအီးမေးလ်ဆိုရှယ်မီဒီယာတွေကြောင့်အာရုံမစူးစီးနိုင်တော့ဘူးလို့ခံစားနေရရင်ဒီဗီဒီယိုကအဖြေတစ်ခုပေးပါလိမ့်မယ်မင်္ဂလာပါဒီနေ့ကျွန်တော်ကစာရေးဆရာ Ken Newport ရဲ့ဒီဝက်အယူဆနဲ့ဘဝမှာဘယ်လိုအသုံးချရမလဲဆိုတာကိုရှင်းရှင်းလင်းလင်းပြောပြသွားမှာပါဒီဝက်ဆိုတာကအာရုံပြတ်နှံ့ခြင်းမရှိပဲအလုပ်တစ်ခုကိုအာရုံစူးစိုက်ပြီးလှုပ်ခြင်းလို့ခေါ်ပါတယ်ဒီလိုလုပ်နိုင်ရင်အလုပ်တွေလည်းပြီးမြောက်ပြီးကိုယ့်ရဲ့စွမ်းဆောင်ရည်ကိုပါတိုးတက်စေလာပါတယ်ဒီဝက်ကပုံမှန်လူတွေအတွက်လွယ်မလုံးနိုင်တဲ့အလုပ်မျိုးပါဒီဝက်နဲ့ပတ်သက်ပြီးဒီစာအုပ်ထဲမှာဥပမာလေးတချို့ပြောပြထားပါတယ်ပထမတစ်ခုက J.K. Rowling ပါသူမဟာ Harry Potter စီးရီးရဲ့နောက်ဆုံးစာအုပ်ကိုရေးရင်းစူညံတန်တွေကြောင့်အိမ်မှာအာရုံမစိုက်နိုင်တော့ပဲစကော့တလန် Edinburgh မြို့မှာရှိတဲ့ကျယ်ငါးပွင့်ဟိုတယ်တစ်ခုကိုသွားနေပြီးစာရေးခဲ့ပါတယ်သူမကပြောပါတယ်အစမှာခဏပဲနေမယ်ထင်ခဲ့ပေမဲ့စာရေးတာအဆင်ပြေလို့နောက်ဆုံးစာအုပ်ကိုဒီနေရာမှာပဲပြီးအောင်ရေးနိုင်ခဲ့တယ်လို့ပြောပါတယ်နောက်ထပ်ဥပမာက Bill Gates ပါ1994ခုနှစ်မှာ Basic Programming Language ရဲ့ပထမဘာရှင်းကို10ပတ်အတွင်းပဲရေးနိုင်ခဲ့ပါတယ်သူကအရန်အာရုံစူးစိုက်လို့ပုံရေးနေတော့ဒီဘုတ်ပေါ်မှာတောင်အိပ်ပျော်သွားတတ်ပါတယ်ဒါပေမဲ့နိုင်တနားရီလောက်အိပ်ပြီးနူးလာနဲ့မပြီးသေးတဲ့နေရာကနေဆက်ရေးနိုင်ခဲ့ပါတယ်ဒီ Basic Software ကနောက်ပိုင်းမှာဘီလီယံဒေါ်လာတန်ကုမ္ပဏီရဲ့အခြေခံဖြစ်လာခဲ့ပါတယ်ဒီဥပမာတွေကိုကြည့်မယ်ဆိုရင် J.K. Rowling ရော Bill Gates ရောသူတို့အလုပ်ပြီးမြောက်ဖို့အတွက်အချိန်တစ်ခုသတ်မှတ်ပြီးဒီဝက်လုံးကြတာပါKen Newport ကလုံများနေတဲ့လူတွေတောင်အချိန်နည်းနည်းပေးပြီးဒီဘက်ကိုလေ့ကျင့်နိုင်တယ်လို့ပြောပါတယ်